မကြခင်အချိန်တွင်းမှာရောက်လာမယ့်6လပိုင်းနဲ့ဆက်ဆက်ပြီးတော့မှအကန့်အချိန်လေးတွေကျွန်တော်တွက်ကြည့်ထားတာရှိတယ်။ကျွန်တော်စာရွက်နဲ့ဆိုရင် A4 4ရွက်စာလောက်ရှိတယ်ခင်ဗျ။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီ6လပိုင်းဆိုတဲ့ကာလအတွင်းမှာဘယ်လိုအရာတွေကြုံတွေ့ရမလဲ။6လပိုင်းဆိုတဲ့ကာလအတွင်းမှာဘယ်လိုမျိုးကံကြမ္မာလေးတွေဖြစ်ပေါ်လာမလဲ။မိမိရဲ့ကံကြမ္မာအခြေအနေအကောင်အဆိုးအကျိုးအကြောင်းလေးတွေနဲ့ဆက်ဆက်ပြီးတော့မှ6လပိုင်းအတွင်းမှာမိမိတို့ကြုံတွေ့ရမယ့်သဘောတရားလေးတွေကိုကျွန်တော်မျှဝေပြီးသွားချင်တာဖြစ်ပါတယ်ခင်ဗျာနော်။ဆိုတော့ဒီဗီဒီယိုလေးကအချိန်လေးတော့နည်းနည်းလေးကြာမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တရားလေးရှင်းပြနေတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့အေးအေးဆေးဆေးဖြစ်တဲ့အချိန်လေးမှာကျွန်တော်ဟောသွားတဲ့အကြောင်းအရာတစ်ခုချင်းလေးစီကိုဖုံးလေးနဲ့နားလေးနဲ့ကက်ပြီးတော့မှတရားလေးနားထောင်ပြီးတာကမိတ်ဆွေတို့အတွက်ပိုအဆင်ပြေတယ်။ဗီဒီယိုလေးမစခင်ကြိုတင်မှပြောသေးရရှိတာကလိုင်းပေါ်မှာဟိုအရင်နှစ်တွေတုန်းကတင်ထားတဲ့ဟောစတဲ့တွေကိုအကောင့်တူတွေကနေပြန်တင်ပြီးတော့မှပြောနေတာမျိုးရှိတယ်ဗျာသိလား။ဆိုတော့ဒီအခုကြည့်နေတဲ့ဗီဒီယိုကမှဒီ2024ခုနှစ်6လပိုင်းအတွက်ဒါဗီဒီယိုဖြစ်ပါတယ်ခင်ဗျာနော်။ဆိုတော့6လပိုင်းဆိုတဲ့ကာလအတွင်းမှာကံအခြေအနေတွေကဘယ်လိုမျိုးဖြစ်တည်နေမလဲပေါ့။အဲ့လေစိတ်ဝင်စားစရာကောင်းနေဗျ။ဘာကြောင့်လဲဆိုတော့6လပိုင်းကိုစတင်ထားတဲ့နေ့ကဒါတရက်နေ့ထုံးစံတိုင်းမှာဒါတရက်နေ့မှာပဲစတာမျိုးပဲ။ဒါကမှန်တယ်။ဒါပေမဲ့မြန်မာလူတွက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်က73ရက်နေ့ကြာတယ်။ဒါတခုမှတ်ထားနော်။6လပိုင်းကိုစတဲ့နေ့ကမြန်မာလူဆို73ရက်နေ့အေး6လပိုင်းကိုပြန်ပြီးတော့ပိတ်တဲ့နေ့ပေါ့နော်နောက်ဆုံးရက်ပေါ့နော်6လပိုင်းရဲ့နောက်ဆုံးရက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်း तू ကမြန်မာလူဆိုရင်73ရက်နေ့ပဲပြန်ပိတ်ထားတာရပြီနော်နှစ်ချက်ရပြီနော်နောက်တစ်ချက်ကကြတော့6လပိုင်းဆိုတဲ့ကာလအတွင်းမှာတောက်ကြနေ့ကိုကြည့်လိုက်အဲ့တောက်ကြနေ့က73ရက်နေ့တောက်ကြနေ့ဖြစ်နေအဲ့ဆိုတော့ဒီ6လပိုင်းဆိုတဲ့ကာလအတွင်းမှာကဒီ73ကနန်းအနေနဲ့ပတ်သက်တာတွေက73ကနန်းနဲ့6လပိုင်းကိုအစပြုထားတယ်73ကနန်းနဲ့6လပိုင်းကိုပိတ်ထားတယ်ပြီးတော့6လပိုင်းဆိုတဲ့ကာလအတွင်းမှာလည်းဒီ73ကနန်းကကြီးဆိုးထားတယ်လွှမ်းမိုးထားတယ်ဆိုတဲ့အတိုင်းတာမျိုးတွေတက်ရောက်တာဖြစ်ပါတယ်ဒီ73ကနန်းရဲ့လွှမ်းမိုးမှုဆိုတာကသူကကောင်းရင်လည်းအယံကိုကောင်းသလိုမျိုးဆိုးရင်လည်းအယံကိုဆိုးတာဆိုတော့6လပိုင်းဆိုတဲ့ကာလကိုကျွန်တော်တို့လေ့လာကြည့်တယ်ဆိုတဲ့အနေအထားမှာကောင်းနဲ့မကောင်းဘူးဆိုတာထက်6လပိုင်းဆိုတဲ့ကာလမှာကောင်းရင်လည်းအယံကိုကောင်းသွားမယ်ဆိုရင်လေအရန်ကိုစိုးသွားမယ်စသဖြင့်အလုံးမျိုးတတ်မှတ်ရလောက်တဲ့အတိုင်းတာမျိုးလို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်ဆိုတော့6လပိုင်းကကောင်းလားဆိုးလားခွဲမယ်ဆိုတော့ကျွန်တော်တို့ကပုံမှန်လေးပဲဒါတင့်တော်တဲ့အဆင်ပြေတယ်ဒါကောင်းမွန်နေဆိုတဲ့ကာလတစ်ခုဖြစ်တယ်လို့တော့ကျွန်တော်တို့တတ်မှတ်လို့ရတယ်အကောင်းနဲ့အဆိုးနဲ့ဒါညီညွတ်တဲ့ကာလတစ်ခုဖြစ်တဲ့အတွက်ကြောင့်6လပိုင်းဆိုတဲ့ကာလအတွက်ကကိုယ့်အတွက်ကောင်းတဲ့ကာလတစ်ခုလားဆိုလေဒါဟုတ်ပါတယ်ပေါ့အဆင်ပြေပါတယ်ပေါ့ဒီလိုသဘောတရားလေးသွားတယ်6လပိုင်းဆိုတဲ့ကာလအတွက်မှာကံချင်းနေအရာဆိုလို့ရှိရင် तू ကမထင်မှတ်တဲ့အရာတွေမမျော်လင့်တဲ့အရာတွေကိုမထင်မှတ်ဖက်ဖြစ်ပေါ်သွားတဲ့အခိုက်အတန့်မျိုးတွေများတတ်တာဖြစ်တဲ့အတွက်ကြောင့်6လပိုင်းကိုရောက်ပြီဆိုရတဲ့လူတော်တော်များများအနေနဲ့ကမမျော်လင့်တဲ့ကိစ္စရဲ့ဒီကြုံရတတ်တယ်မထင်မှတ်တဲ့သတင်းစကားလေးတွေကြားတတ်တယ်မမျော်လင့်မနဲ့ပေါ်ပေါက်လာတဲ့အခွင့်အရေးပေါ်မှာပိုင်ပိုင်နိုင်နိုင်အတုံးချပြီးတော့မှတိုးတက်အောင်မြင်သွားမယ်ဆိုတဲ့သဘောတရားဖြစ်တယ်အဲ့အတွက်ကြောင့်6လပိုင်းဆိုတဲ့ကာလကအုံနောက်ကိုတုံးပြီးတော့မှကစားရမယ်ကစားပွဲတစ်ခုပေါ့အဲအုံနောက်ကိုအုံပြုတ်ပြီးတော့မှကျွန်တော်ရုံးကန်လှုပ်ရှားရမယ်အချိန်ကာလတစ်ခုလို့ကျွန်တော်ပြောလို့ရမှာဖြစ်ပါတယ်ဆိုတော့ကံအချိန်တွေကအကောင်းနဲ့အဆိုးနဲ့ညီညွတ်နေမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီလောက်ရမဲ့လုပ်ငန်းတွေပဲဖြစ်ဖြစ်ဒီ6လပိုင်းဆိုတဲ့ကာလအတွင်းမှာကိုကြီးရထားတဲ့ကိစ္စတွေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အရာအားလုံးကတရားလေးကိုစဉ်းစားတွေးခေါ်ချင့်ကြင်ပြီးတော့မှဆောင်ရွက်ရင်ပို့ပြီးတော့အောင်မြင်မယ်လို့တတ်မှတ်လို့ရတာဖြစ်ပါတယ်ကိုဘာပဲလှုပ်လှုပ်6လပိုင်းဆိုတဲ့ကာလမှာနှစ်ခါပြန်စဉ်းစားပြီးတော့မှလှုပ်ဖို့လိုအပ်ပါတယ်ကိုအနေနဲ့ဖြစ်ပေါ်လာတဲ့အခွင့်အရေးပေါ်မှာပတ်မှန်တိုင်းအတုံးချပြီးတော့မှအောင်မြင်တဲ့ကာလတစ်ခုဖြစ်တဲ့အတွက်ကြောင့်အရာရာတိုင်းကိုကျွန်တော်တို့တတိလေးထားပြီးတော့မှဆောင်ရွက်တာကပို့အဆင်ပြေလို့တတ်မှတ်လို့ရတယ်စတုံးကနေရလွမ်းမှုမှုကရှိနေတာဖြစ်တဲ့အတွက်ကြောင့်ကောင်းရင်လည်းအရန်ကောင်းသွားတယ်ဆိုရင်လည်းအရန်ဆိုးသွားတယ်ဆိုရင်အခိုက်တဲ့မျိုးမှာကိုယ့်ရဲ့စိတ်ကိုကစားကိုကပြုပြင်ပြောင်းလဲလိုက်မှာ6လပိုင်းဆိုတဲ့ကာလမှာကောင်းတာဆိုတော့ခွန်လာပိုင်း7လပိုင်း okay ငါအဆင်မပြေခဲ့ဘူးငါမကောင်းခဲ့ဘူးအဲဒါပေမဲ့ငါ6လပိုင်းဆိုတဲ့ကာလမှာငါပြန်ကြိုးစားမယ်ဆက်တပြင်းကိုယ့်ရဲ့စိတ်ကိုကစားဒါပြုပြင်ပြောင်းလဲပြီးတော့မှတိုးတက်အောင်မြင်ရမယ်ကာလတစ်ခုလို့ပြောရမှာဖြစ်တယ်ဆိုတော့လမ်းပြောင်းနေတဲ့သူတွေအတွက်လဲလမ်းစာအစ်စ်လေးတွေပေါ်လာမှာဖြစ်ပြီးတော့ကိုယ့်ရဲ့ကြိုးစားနေတဲ့ကိစ္စစီစဉ်ထားတဲ့ကိစ္စလေးတွေအတွက်လဲဘယ်နေရာလေးကနေတော့ဘယ်လိုဆက်လုပ်ရမလဲဘာလေးတွေတော့ငါအရင်လုံးသိနေဘယ်ရာလေးတွေတော့ငါအရင်ဆုံးကြိုးစားရမယ်ဆိုတော့အဖြစ်ပြက်မျိုးတွေအခိုက်အတန့်မျိုးလေးလဲဒါကြုံလာရနိုင်တယ်အကြံဉာဏ်ကောင်းတွေပေးမဲ့လူတွေကို idea အစ်စ်လေးတွေပေးမဲ့လူလီလေပေါ်တတ်တာဖြစ်တဲ့အတွက်ကြောင့်ကို့အနေနဲ့ကို့ရဲ့မိဆွေတငယ်ချင်းအပေါင်းအသင်းတွေမိသားစုတွေနဲ့စကားများများပြောဆိုဆက်ဆံတာကလည်း6လပိုင်းဆိုတဲ့ကာလအတွင်းမှာပိုကောင်းတယ်ဒါပေမဲ့တခုမှတ်ထားစရာရှိတာကဒီ6လပိုင်းဆိုတဲ့ကာလကမိမိကိုယ်တိုင်ကြိုးစားပြီးတော့မှအောင်မြင်ရမယ့်ကာလတစ်ခုဖြစ်တဲ့အလျောက်မှာသူတစ်ပါးအပေါ်မှာအရန်ကြီးမိခိုးပြီးတော့မှအားထားနေတယ်ဆိုတာထက်အဲ့လိုမျိုးကို့ရဲ့လုံအားပေါ်မှာအခြေခံပြီးတော့မှပြုလုပ်ရမယ့်ကိစ္စမျိုးတွေကကို့အတွက်ပိုကောင်းတာအဲ့အတွက်ကြောင့်6လပိုင်းဆိုတဲ့ကာလမှာကို့အနေနဲ့အကူအညီထောက်ပံ့တွေမမျှော်လင့်မနေကို့ဘာနဲ့ကိုရ
ောင်ကျိုးသားမယ်ဆိုရယ်စိတ်မျိုးထားတာကကို့အတွက်ပို့ပြီးတော့မှအဆင်ပြေစီတယ်ဆိုတော့ကံကောင်းမှုလေးတွေကလည်းမထင်မဖိနဲ့ကြုံလာမှဖြစ်တဲ့အတွက်ကြောင့်မမျော်လင့်ထားတဲ့ကံကောင်းမှုလေးနဲ့အတူတိုးတက်သွားမယ့်ကာလတစ်ခုဖြစ်တယ်လို့သတ်မှတ်ရမှာဖြစ်ပါတယ်ကိုလာပိုင်းဆိုရယ်ကာလအတွင်းမှာစိတ်ပိုင်းဆိုင်ရာကရောဘယ်လိုမျိုးဖြစ်တည်နေမလဲကျွန်တော်နည်းနည်းလေးလေ့လာကြည့်ကြမယ်နော်ဆိုတော့စက်သုံးကနေလွမ်းမှုမှုရှိတဲ့အတွက်ကြောင့်စိတ်တွေကတော့နည်းနည်းကြောက်ကဆတ်ဖြစ်စရာလေးတွေကြုံရတတ်တယ်ဆိုတော့တောင်တွင်းမြောက်တွင်းဖြစ်စရာလေးတွေအတွင်းလုံနေရတဲ့အခိုက်အတန့်မျိုးလေးတွေအခုအနေနဲ့အဲ့လိုမျိုးတွေးတောပြီးတော့မှာပေါ့နော်အဲ့လိုတနေရာလေးမှာထိုင်နေပြီးမှငူငူပြီးအဲစဉ်းစားပြီးတွေးတောဟိုတွေးဒီတွေးစသဖြင့်အဲ့လိုမျိုးဖြစ်ပေါ်တတ်တဲ့အခိုက်အတန့်မျိုးလေးတွေကြုံလာတတ်တယ်နောက်တစ်ခုကအထီးကျန်ဆန်နေသလိုခံစားနေရတာမျိုးပေါ့ကို့အနေနဲ့ကအထီးကျန်ဆန်နေသလိုမျိုးခံစားရတဲ့ပုံစံလေးတွေကို့အနားမှာဘယ်သူမှမရှိတော့သလိုမျိုးလိုအဲ့လိုမျိုးကို့တယောက်တည်းပဲဖြစ်နေသလိုလိုအဲ့လိုကို့မှာချစ်သူမိသားရှိနေရင်ဆိုရင်တောင်မှအဲ့လိုတယောက်တည်းအထီးကျန်နေသလိုလိုခံစားရတဲ့အခိုက်အတန့်မျိုးလေးတွေကကြုံရတတ်တယ်ဆိုတော့ဒါပေမဲ့လည်းအဲ့လိုမျိုးကြုံရတယ်ဆိုရင်အတိုက်တာကို့အတွက်ပိုတိုးတက်လာဖို့ဖြစ်တာဆိုတော့ငါတယောက်တည်းရအောင်လုပ်မယ်အဲငါတယောက်တည်းရအောင်ကြိုးစားမယ်ငါအနားမှာဘယ်သူပဲရှိရှိမရှိရှိငါတယောက်တည်းဖြစ်ကိုဖြစ်ရမယ်ဆိုတော့စိတ်မျိုးအတွေးမျိုးလေးတွေကို့အနေနဲ့ဝင်တတ်တယ်ညာတော့အဖြစ်ကတော့အဲ့လိုမျိုးအတွေးနယ်ချဲ့စရာဖြစ်တတ်တဲ့ပုံစံလေးတွေညာတော့အဖြစ်ကြုံရတတ်တာညာအိတ်တယ်ဆိုရင်တော့မှထိုင်တွေးပြီးတနားရလောက်ကအချိန်ကကုန်သွားတာညာကင်းနေပါတယ်ဆိုတိတ်ပြီးတော့အိတ်မပြောတာမျိုးလေးတွေဒီလိုခိုက်တဲ့မျိုးလေးလည်းညာတော့အဖြစ်စိတ်ပိုင်းဆိုင်ရာအရာကြုံလာနိုင်တယ်တကယ်ချင်းနေကြမှာစကားတွေပိုင်းဝိုင်းဖွဲ့ပြီးမှပြောပြတယ်ဆိုရင်တော့မှငါဘယ်တော့ကတော့ဘလိုမျိုးတွေလုပ်ခဲ့တာငါအရင်တော့လုပ်တယ်မှဘလိုကြိုးစားတာငါဘယ်တော့ကတော့ဘလိုတွေအလုပ်တွေလုပ်လိုက်လို့ဘလိုတွေအောင်မြင်သွားတာအင်းစသဖြင့်အဲ့လိုမျိုးအတိတ်ကအကြောင်းအရာလေးတွေကိုလည်းပြန်တွေးပြန်ပြောရင်းနဲ့အဲ့လိုမျိုးပျော်ရွှင်စရာကောင်းမိတဲ့အခိုက်အတန့်မျိုးလေးလည်းဖြစ်တတ်တယ်အဲဆိုတော့ကိုလာမယ်ဆိုကာလာမှာစိတ်ပိုင်းဆိုင်ရာအရာကတော့ तू ကမကောင်းနဲ့ဆိုတဲ့သဘောတရားကြီးတော့မရှိဘူးအဲအဲ့လိုပြဿနာရှိတာဆိုလို့အထီးကျန်ဆန်နေသလိုဖြစ်တာမျိုးလောက်ပဲပြဿနာမျိုးလောက်ဖြစ်ကောင်းမဖြစ်မယ်ဟိုလိုကြီးကြီးကြီးမားမားကြီးဆူဆူဝါးကြီးရှိနေတာမျိုးတော့မဟုတ်ဘူးဆိုတော့ကိုလာပိုင်းအရာစိတ်ပိုင်းဆိုင်ရာအရာဆိုရင်တော့အထီးကျန်ဆန်တတ်ပါတယ်ဒါလေးတစ်ချက်တော့တည်ထားရမယ်အလုတ်ကိုင်းနဲ့ဆက်ဆက်ပြီးတော့မပြောရမယ်ဆိုရင်ဝန်တန်းပိုင်းလုတ်ကိုင်းနေတဲ့လူတွေအနည်းငယ်ကကိုမရည်ရထားတဲ့ကိစ္စတခုရှိတယ်။ဒါမှမဟုတ်ကိုမစီစဉ်ထားတဲ့ကိစ္စတခုရှိတယ်။ဒါတွေကိုလည်းကျွန်တော်အနေနဲ့နားလဲတယ်။ဒါပေမဲ့ဒီကိုလာပိုင်းဆိုတဲ့ကာလာကဝန်တန်းပိုင်းလုတ်ကင်နေတဲ့လူတွေအနေနဲ့ကကြတော့တီးခန့်နေတာကကိုအတွက်ပူကောင်းမယ်ဆိုတဲ့အဖြစ်မျိုးလေးထွက်တယ်။ဆိုတော့ကိုအနေနဲ့ကဥပမာအလုပ်တွေပါလိပြောင်းမှုရွှေ့ဖို့တွေတခုခုစီစဉ်နေပဲဆိုပါသူပေါ့ဗျာ။ဒါပေမဲ့ဒီကိုလာပိုင်းဆိုတဲ့ကာလာမသိမကောင်းသေးဘူး။မလုံနဲ့အောင်ဒါမှမဟုတ်ခဏလေးစောင့်နိုင်အောင်ခဏလေးတီးခန့်အောင်အဲဒါလိုလေးကျွန်တော်ပြောရမယ်သတ်မှတ်တဲ့ကာလာမျိုးလေးမှာရောက်တာ။အဲပြီးတော့ကိုရဲ့လုပ်ငန်းကင်ကန်ပိုင်းအတွင်းနဲ့ပတ်သက်လို့လည်းဒီကိုလာပိုင်းကာလာတွေမှာအခက်ခဲအနောက်ချက်လီဒီပပျောက်သွားနိုင်တာဆိုတော့အဲကိုရဲ့ဝန်တန်းပိုင်းနဲ့ဆက်ဆက်လို့ကိုနဲ့လုပ်ငန်းတွဲလုပ်နေတဲ့လူလေးတွေကိုရဲ့လုပ်ဖော်ကိုင်ပတ်ပတ်ဝန်းကျင်အတိုင်းဝိုင်းနဲ့ပတ်သက်တာလေးတွေဒလူလူတွေကြားထဲမှာအစ်မပြာလေးတွေဆိုလဲသူကပြေပျောက်သွားမယ်ဆိုတဲ့သဘောတရားလေးရှိတယ်ဆိုတော့ကိုအနေနဲ့လုပ်ငန်းခွင်အတွင်းမှာအစ်မပြမှုလေးတွေဆိုလဲပပျောက်သွားမှာဖြစ်တယ်ဆိုတော့အကြီးကြီးနဲ့ပတ်သက်လို့လည်းပိုးအဆင်ပြေလာရင်လည်းဝန်တန်းအနေနဲ့အချားမှာဒီကိုရဲ့လုပ်ဖော်ကိုင်ပတ်တွေရဲ့အချားမှာဆက်သဖြင့်ဒိုင်းနဲ့ဆက်ဆက်လို့ကလည်းတပြိပြိနဲ့ကောင်းမွန်လာမှာဖြစ်တဲ့အတွက်ကြောင့်ကိုအနေနဲ့အလုပ်ကိုင်နဲ့ဆက်ဆက်လို့ကတော့ပျော်ရွှင်စရာကောင်းတဲ့အခိုက်အတန့်မျိုးလေးတွေကြုံလာတတ်တယ်လို့သတ်မှတ်လို့ရတယ်ကိုယ်ကလည်းငါလောက်ကိုင်းနေတဲ့သူအနေနဲ့ကတော့သူကတဖြည်းဖြည်းနဲ့တိုးတက်မဲ့ပုံစံမျိုးပဲ။ Okay ဆိုတော့အတိတ်တော့အဆင်မပြေခဲ့ဘူးဆိုတော့၈လပိုင်းတော့ငါလောက်တွေတိတ်မကောင်းဒါပေမဲ့ငါ၉လပိုင်းမှာတော့ငါကြောက်အောင်လုပ်မယ်။အဲဒီလိုသဘောတရားလေးတွေများတော့အဖြစ်ကြုံလာတတ်တယ်။အလောက်ကနေပတ်သက်တဲ့ gain အချင်းကြီးကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်သူကမမျှော်လင့်မဲနဲ့တိုးတက်စရာလမ်းစာလေးတွေပေါ်လာတာမျိုးလေးတွေဖြစ်တတ်တယ်။ဘယ်လိုငန်းလေးတော့ငါဘလိုလေးလုပ်လိုက်မယ်။ဘယ်ဟာလေးမှာတော့ငါဘလိုလေးကြိုးစားရမယ်။အဲဆက်သဖြင့်ဒီလိုမျိုးပုံစံလေးတွေပေါ်လာတတ်တာဆိုတော့ဒီကိုယ်ကလည်းငါလောက်ကိုင်းနေတဲ့သူအနေနဲ့ကတော့အတွေးအမြင်အသည့်အခွင့်လန်းကောင်းအသည့်တွေနဲ့တိုးတက်သွားစရာလမ်းစာလေးတွေပေါ်လာတတ်တယ်။ဒါအပြင်ကို့အတွက်တည်းမဟုတ်ဖဲနဲ့ကိုယ့်ရဲ့ဘေးနားမှာရှိတဲ့လူတွေကြောင့်မလို့ပို့ပြီးတော့မှစ조사ခြင်းနဲ့စိတ်တွေတွားဖွားမျိုးဖြစ်နေတတ်တယ်။အဲကျွန်တော်ဆိုလိုချင်တဲ့အဓိကအကြောင်းအရာကအဲကိုကိုရိုင်းကတော့ကိုယ့်ရဲ့လုပ်တွေလုပ်နေတယ်။ဒါပေမဲ့အဲအဲ့လိုမျိုးငါအနောက်မှာငါအိမ်ရှိတယ်အဲဒါမှမဟုတ်ငါနောက်မှာငါမိသားစုရှိတယ်အဲဒါမှမဟုတ်ငါထောက်ပံ့ပေးရမယ့်လူတွေရှိတယ်အဲဒီလိုလူတွေရဲ့တွန်းအားတွေကြောင့်မလို့ပို့ပြီးတော့မှတိုးတက်သွားတာမျိုးတွေဖြစ်တတ်တယ်အာဒီလိုသဘောတရားကိုဆိုလိုချင်တာပါဆိုတော့ကိုယ်ကလုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ကတော့တဖြည်းဖြည်းလေးနဲ့ပဲတိုးတက်လာမယ်ဆိုရင်ကာလာလို့ပြောရမှာဖြစ်တယ်ကိုလာပိုင်းအစလေးမှတော့သူကငြိမ်နေဦးမှာအဲပြီးရင်တဖြည်းဖြည်းနဲ့ကိုလာပိုင်းလာကုန်ပိုင်းကိုကက်လီလီသူကကောင်းလီလီပဲလို့သတ်မှတ်လို့ရတယ်မြေဝင်းချံအိုးအိမ်နဲ့ပတ်သက်လို့လောက်ကင်နေတဲ့သူတွေကပို့ပြီးတော့မှတိုးတက်တယ်ဒါအိမ်ချမ်းကြီးအယောင်ွယ်လုံးမဲ့သူတွေဒါရောင်းဖို့ပဲငါးဖို့ကြိုးစားနေတဲ့သူတွေဒါမျိုးတွေမှဆိုလို့ရှိရင်တော့တော်တော်လေးကောင်းတယ်ဆိုတော့မြေဝင်းချံအိုးအိမ်နဲ့ပတ်သက်တာတော့လုံးဝကောင်းတဲ့ဘက်ကိုရောက်လာမှအလားပါနဲ့ဆက်ဆက်တဲ့လုပ်ငန်းလောက်ကင်နေတဲ့သူတွေအဆင်ပြေတယ်အလားပါနဲ့ပတ်သက်တာစကင်ကဲပစ္စည်းတွေရောင်းနေစပိန်ညဆိုင်လေးဖွင့်ထားတယ်အလားပြင်ဆိုင်လေးဖွင့်ထားတယ်ဖြူကြီးစလုံးလေးဖွင့်ထားတယ်ဒလူလူအနေနဲ့ကတော့ပိုကောင်းတယ်အဲ့လိုမျိုးအလားပါနဲ့ဆက်ဆက်ပြီးတော့မှလောက်ကင်နေရတဲ့လုပ်ငန်းလေးတွေကကိုယ့်အတွက်ပိုအဆင်ပြေလာမယ်ဆိုတဲ့သဘောတရားမျိုးတက်ရောက်တာအထည်ဝန်စားတွေပါရောင်းနေသူတွေဆိုရင်လည်းပို့ပြီးတော့မှကောင်းတဲ့ဘက်ကိုရောက်လာမှဈေးရောင်းကောင်းနေပေါ့ဗျာဒီလိုသဘောတရားလေးသတ်မှတ်လို့ရတယ်လူအများနဲ့ဆက်ဆက်နေရတဲ့လုပ်ငန်းလေးတွေအဆင်ပြေတာဖြစ်တဲ့အတွက်ကြောင့်အများနဲ့ဝိုင်းဖွဲ့ပြီးတော့မှစ조사တဲ့လုပ်ငန်းလေးတွေတင်းွက်ပုံမှာမိခိုပြီးတော့မှစ조사တဲ့လုပ်ငန်းလေးတွေကကိုယ့်အတွက်ပိုးအဆင်ပြေလာမှလို့သတ်မှတ်ရမယ်အစားအသောက်နဲ့ပတ်သက်လို့ရောင်းဝယ်လောက်ကိုင်းနေတဲ့သူတွေကတော့တတိထားဖို့လို့မှာသူကအဆင်မပြေဘူးလည်းမဟုတ်ဘဝင်မကြတဲ့ကိစ္စလေးတွေကြုံရတာဥပမာ
ကိုအစားတောက်တွေရောင်းတယ်တမဟုတ်စားတောက်ဆိုင်တွေဖွင့်ထားတယ်အစားတောက်နဲ့ဆက်ဆက်တဲ့ပစ္စည်းတွေရောင်းတယ်ဆိုရင်အလောက်ကတော့အဆင်ပြေနေရပဲဈေးကတော့ရောင်းနေရတာပဲဒါပေမဲ့အရှင်ကတော့များအဆင်မပြေဘူးလားတော့အဲတခုခုလေးများလိုနေတယ်လို့လို့ငါအလောက်ကမတိုးတက်ဘူးလားတော့အဲစသဖြင့်အဲ့လိုမျိုးလေးတွေတွေးတုံမိတတ်တယ်အခိုက်အတန့်မျိုးလေးတွေဖြစ်တတ်တယ်ဒါပေမဲ့သူကမကောင်းတာတော့မဟုတ်ဘူးကောင်းတဲ့အရာကိုပဲသွားအဲ့အတွက်ကြောင့်ဘာမှဆိုးဆိုးဝါချင်းကြီးမမကြီးတော့စိုးရိမ်စရာမရှိဘူးလို့ပြောရမှာဖြစ်ပါတယ်ငွေချင်းတိုင်းနဲ့ပတ်သက်လို့တော့မထင်မထားပဲနဲ့ငွေဝင်လာတတ်တယ်ငွေချင်းနဲ့ဆက်ဆက်တဲ့အခက်အခဲလေးတွေလည်းပြေလည်သွားနိုင်တာဖြစ်တဲ့အတွက်ကြောင့်မမျော်နိုင်မဲနဲ့ငွေဝင်တာမျိုးလေးကြုံရတတ်တယ်ဒါပေမဲ့ကံကြောင့်တော့မဟုတ်ဘူးဆိုလိုချင်တာကံကောင်းလို့မလို့ငွေဝင်လာပါတယ်ဆိုတဲ့သဘောတရားမျိုးမဟုတ်ဘူးကိုယ့်ရဲ့စူးစမ်းမှုကြောင့်ငွေဝင်လာတယ်ဆိုတဲ့သဘောတရားအဲအတွက်ကြောင့်ကို့အနေနဲ့ငွေချင်းနဲ့ဆက်ဆက်လို့ဆိုရင်ပူပန်ကြောင်းကြစရာလေးတွေရှိမယ်ဆိုရင်ကိုယ်စွမ်းကိုယ်စားနဲ့စူးစမ်းပြီးတော့အောင်မြင်သွားနိုင်တယ်ဖြည့်ရှင်းလို့ရလာနိုင်တယ်ငွေချင်းကိစ္စပြေလည်နိုင်တယ်ဆိုတဲ့အတိုင်းတာမှာပတ်စံချေးတာငားတာမျိုးတွေကမကောင်းဘူးသူများစီကပတ်စံသွားချေးရမှာလို့ပတ်စံခဏငွေသွားလှည့်တာဒီလိုတွေကမကောင်းနေတာဘူးဆိုတော့ဖြစ်ပေါ်လာတဲ့အခက်အခဲလေးတွေကိုကိုယ်စွမ်းကိုယ်စားနဲ့ရုံးထွက်တာကပိုအဆင်ပြေမယ်ဆိုတဲ့သဘောတရားလေးတွေ့ရတယ်ငွေချင်းချေးတာငားတာကိစ္စကြီးလေဒါတတိထားပြရမှာလို့သတ်မှတ်လို့ရတယ်မကောင်းပါဘူးလေကူတော့ကူညီပေးရမှာပဲဟာငါနဲ့လည်းရင်းနှီးနေရအဲဒီလိုမျိုးဟာတွေကပိုဆိုးတတ်တယ်အဲ့လိုဟာတွေဆိုလုံးဝမကူညီနဲ့ငွေမချင်းနဲ့လို့ဆိုလို့ချင်တာစတုံးကနေရလုံးမှုမှုဟာဒီ6000ပဲတလားလုံးမှာရောက်ရှိနေတာဖြစ်တဲ့အတွက်ကြောင့်ကောင်းရင်လည်းအရောက်ကောင်းတယ်ဆိုရင်လည်းအရောက်ဆိုးတယ်ဆိုရင်အတိုင်းတာမှာငွေချင်းနဲ့ပတ်သက်လို့ထို့အတူပဲကုန်ရင်လည်းဘာလို့ကုန်လို့ကုန်မသိဘူးတက်ငွေကုန်တယ်ဟာဝေးလာပြီဆိုလို့ချင်တယ်ဟုံးငနေဟင်းငနေဟုံးငနေဟင်းငနေဝင်လာတာမျိုးအဲ့လိုပုံစံမျိုးနော်ဆိုတော့နင်ကဖြစ်လိုက်အသေးအတန်ကြီးပဲအဲဒီလိုပုံစံမျိုးလေးလေတဖြစ်တတ်တဲ့သဘောတရားပေါ့ငွေချင်းဖိုင်းမှာတော့ကောင်းတဲ့ဘက်ကူပဲသွားလာပါစင်တော့ပြေးနိုင်ပါတယ်ဘုံတခုနဲ့တောက်ကြဒီနေ့နဲ့သာသမီတွေကတော့ငွေကြီးကန်လီနည်းနည်းလေးညံ့တတ်တယ်ငွေကုန်စရာလမ်းကြောင်းနေများဆိုပေါ်လာတတ်တယ်ဒါလေးတွေတတိထားမှာပါမဝယ်တဲ့နာတွေမဝယ်ဘူးတော့မဟုတ်အဲကိုသုံးမသုံးတဲ့နာတွေမသုံးမိဘူးဒါလေးတွေလည်းတချက်တော့တတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ပညာရေးပိုင်းနဲ့ပတ်သက်လို့ကတော့စာမှုပွဲဖြည့်ဖို့အတွက်တော့မဟုတ်အင်တာဗျူးဖြည့်ဖို့အတွက်ပညာရေးနဲ့ဆက်ဆက်တဲ့အကြောင်းတွေရှောင်မယ်တော့မဟုတ်ပညာရေးနဲ့ဆက်ဆက်တဲ့အရာတစ်ခုခုစီစဉ်ရမယ်ဆောင်ရွက်ရမယ်ဒီလိုအရာတွေမှာဆိုရင်က6လပိုင်းတော့ကောင်းတယ်အများသောအားဖြင့်လူငယ်လူရွယ်တွေအကြားပညာရေးလမ်းကြောင်းနဲ့ဆက်ဆက်လို့ကောင်းမွန်နေတယ်ဆိုတဲ့အတိုင်းတာမှာပညာရေးနဲ့ဆက်ဆက်ပြီးတော့နယ်ဝေးမှာကြောင်းတက်နေတဲ့လူတွေနယ်ဝေးမှာပညာတော်ရောက်သင်ယူနေတဲ့လူတွေကပို့ပြီးတော့မှအဆင်ပြေလာမှလို့သတ်မှတ်လို့ရတယ်။ပညာရေးပိုင်းနဲ့ပတ်သက်လို့ဟိုးအရင်ကဆံမွေးဖြည့်ခဲ့ဦးတယ်ဆရာကြီးမအောင်ခဲ့ဘူးအခုပြန်ဖြည့်မှာအောင်နိုင်မလား? Yes အောင်နိုင်တယ်လို့ပြောလို့ရတယ်။ဥပမာအရင်တော့ကဂျပန်ဆံမွေးဖြည့်ခဲ့ဦးတယ်ကျွန်မမအောင်ခဲ့လို့အခုပြန်ဖြည့်မှာအဆင်ပြေမလား?ပြည်တယ်လို့ကျွန်တော်တို့သတ်မှတ်လို့ရတယ်။အခြေအနေနဲ့ဆက်ဆက်လို့ကတော့ချစ်သူရည်သာမရှိတဲ့လူတွေရောချစ်သူရည်သာရှိထားတဲ့လူတွေရောအထီးကျန်ဆန်ရတတ်ပါတယ်ဆိုတဲ့ကိစ္စကြီးကနောက်ကနေကပ်ပါလာတာဆိုတော့ကို့မှာချစ်သူရည်သာရှိနေတောင်မှတယောက်နဲ့တယောက်နဲ့အနီးဝေးနေသလိုလူစိတ်ချင်းဝေးနေသလိုလူနည်းနည်းလေးကင်းကွာနေသလိုခံစားနေရတာမျိုးလေးတွေကို့ရဲ့ရှင်ထဲမှာဟာလာဟင်းလင်းနဲ့ဘလို့ကိုသွားသိပြီးတော့တတိယနေသလိုဟိုလူကိုတတိယသလိုဒီလူကိုတတိယသလိုလူနဲ့နည်းနည်းလေးအဲ့လိုအတွေးနဲ့ချဲ့နေရတဲ့ပုံစံလေးတွေသွားနေတတ်တယ်အထီးကျန်ဆန်နေတယ်ဆိုတဲ့ပုံစံမျိုးလေးဖြစ်နေတဲ့သဘောတရားပေါ့ကို့ရဲ့ခံစားချက်တွေကိုအဲရင်ဖွင့်ပြီးမဲ့လိုအပ်နေတယ်ဒီလိုသဘောတရားလေးတွေဖြစ်တတ်တယ်ဆိုတော့ချစ်တူရည်သာရှိတဲ့သူတွေဆိုရင်တော့မှအဲ့လိုပုံစံမျိုးဖြစ်တတ်တာဆိုတော့ချစ်တူရည်သာမရှိတဲ့သူတွေဆိုရင်တော့သူကပိုဆိုးတယ်အထီးကျန်ဆန်တတ်တယ်ဆိုတဲ့သဘောတရားကြီးဖြစ်နေတတ်တာမျိုးလေးကြုံရတတ်တယ်အဲ့လိုမျိုးချစ်တူရည်သာရှိတဲ့သူတွေဆိုလို့ရှိရင်လည်းအနေနီးနေတယ်ဆိုရင်တော့မှသူကနည်းနည်းလေးစိမ့်ကားနေတယ်လို့လို့ဝေးကွာနေတယ်လို့လို့ဟာအရှုပ်ထုတ်ကြီးကွာအဲ့လိုမျိုးဖြစ်ရတတ်တဲ့အခိုက်အတန့်မျိုးလေးတွေကြုံရတဲ့သဘောတရားလို့သတ်မှတ်လို့ပြရတာဆိုတော့တယောက်ယောက်နဲ့အဲ့လိုမျိုးဟိုမမြင်ရင်တို့လိုမတွေ့ရင်တို့လိုအဲ့လိုမျိုးဖြစ်နေတဲ့ပုံစံလေးတွေဒါကြုံရတဲ့သဘောတရားလို့သတ်မှတ်လို့ရတယ်။အနေဝေးနေတဲ့သူတွေကကျတော့စကားတွေပိုင်းတိတ်မပြောပြတာမျိုးလေးတွေတို့အတရားတော်နဲ့ချားမှအဲ့လိုမျိုးဟိုချစ်တဲ့အကြောင်းလေးတွေမပြောပြတာမျိုးလေးတွေတို့ဒီလိုလေးတွေဖြစ်တတ်တယ်။ဆိုတော့ဒါလေးတွေတချက်တော့တတိထားပြရမှာ။အချို့သူတွေကကျတော့အဲ့လိုအခြေအနေနဲ့ပတ်သက်လို့ကတိတ်အရေးမကြီးသေးဘူး။အဲငါဒီနေ့ရောအလုပ်တွေလုပ်အောင်မယ်။အဲဒီလိုလူမျိုးတွေကလည်းရှိတယ်။အဲ့လိုမျိုးလူတွေကရှိတဲ့အတွက်ကြောင့်ဒီ6လပိုင်းထဲမှာကတစ်ဖက်လူအနေနဲ့ကဘယ်လိုမျိုးခံစားတတ်ရလဲဆိုတော့ဥပမာများအဖြစ်မင်းကလေးတွေဘက်ကိုဆိုလို့ရတာပေါ့နော်။ဘယ်လိုမျိုးခံစားတတ်လဲဆိုတော့ငါချစ်သူငါ့ကိုမချစ်တော့ဘူးလားတော့နင်ကဘာဖြစ်ရှင်နေတာတော့လို့နင်ပုံစံနေပြောင်းနေနေတယ်နော်တော့အဲဒီလိုမျိုးပုံစံမျိုးလေးတွေကများစွာပြေကြောက်တတ်တယ်ဆိုတော့ကိုကကိုယ့်ရဲ့ချစ်သူရည်သားနဲ့ပတ်သက်လို့စိတ်ဘဝင်မကြပြကိစ္စလေးလေးဖြစ်တတ်ပါတယ်ဒါလေးတွေတတိထားပြရမှာဖြစ်ပါတယ်ခင်ဗျကျမတွေဘာနဲ့ပတ်သက်လို့ကတော့အယိုးကျော်အာယုံကျော်နဲ့ပတ်သက်တာညောင်ညကြိုက်ခဲဖြစ်နေတယ်လို့ခံစားရတာမျိုးလေးတွေအဲလိုမျိုးတွားခြင်းလာခြင်းစိတ်တိတ်မရှိဘဲနဲ့အဲ့ရတယ်မှာပဲလှဲနေခြင်းနဲ့ဆိုရယ်အခိုက်အတန့်မျိုးလေးတွေဒါမျိုးလေးတွေဖြစ်တတ်တယ်ဆိုတော့ကျမတွေပိုင်မှာတော့အရင်ကြီးစိုးစိုးဝတ်ထူးထူးကြကြာကြီးဖြစ်နေတဲ့သဘောတရားမျိုးတော့မပါဘူးအဲသူကကောင်းတဲ့ဘက်ကိုသွားတာဆိုတော့အဆင်ပြေပါတယ်โอเคဆိုတော့ဒါလေးတွေအားလုံးကဒီ6လပိုင်းနဲ့ဆက်ဆက်ပြီးတော့မှဖြစ်ပေါ်လာမယ့်ကံအချင်းဤအကျိုးအကြောင်းအဆိုးအကောင်းလေးတွေကိုမိတ်ဆွေတို့နားလည်အောင်လေးကျွန်တော်မျှဝေပေးသွားတာဖြစ်ပါတယ်ခင်ဗျโอเคဆိုတော့ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင်တခြားသောမိတ်ဆွေတွေသိလို့ရအောင်ဗီဒီယိုလေးကိုမျှဝေပေးသွားပါခင်ဗျာအားလုံးကိုကျေးဇူးများပဲတင်ပါတယ်ဒါတော့ by new page ကဆရာနေသူဖြစ်ပါတယ်ခင်ဗျာအားလုံးကြားလို့များအများအများ
Yeah, yeah, yeah.